ဒီယူအမာအစောဝါပြီလေဘယ်ဥက္ကဋ္ဌကြီးလဲအမာတို့ကြွားရဥက္ကဋ္ဌကြီးပဲဟုတ်ကောင်းတာမဟုတ်တာလုတ်ခဲ့တဲ့ရွာလူကြီးမှန်သမျှစောစောစီစီသေးကုန်ကြတာကြီးပဲဒီယူအမာတော်လေးပဲဥက္ကဋ္ဌဖြစ်ရမှာတော်လေးရောက်ကအုံယုံအုံယုံပြန်ရလို့လေဥက္ကဋ္ဌတွေရောက်ဝင်ရွေးခံဖို့ကျွန်တော်စီရင်ပေးလိုက်ပါဩမေဥက္ကဋ္ဌရေးလို့လားမဟုတ်ပြည့်စက်ကြိုက်လို့ ကူညီမလို့ပါလို့ပြောတာခမည်းကူညီလိုက်ရင်ဒုက္ခရောက်တဲ့လူတော်တော်များလားအဲ့ဒါဆိုခုချင်းဆိုင်ဒုက္ခရောက်ပြီလို့တအောင်မေးလိုက်တာဆိုတော့ပြောပြောပြောအော်ပြောပါဟုတ်ငင်ရလဲငင်ွက်ပြီပါနော်အဲ့တာတဲ့ဦးနဲ့မင်းနဲ့ကြိတ်နေတယ်ဆိုတော့လူဝဲတဲ့ဘောင်ဝပဲလေဦးလေးရောငေရရနေထွာလာတာမဟုတ်ဘူးလားဒါကကြီးလာတာဆိုင်ကောင်းကြောက်ကောင်းဝယ်ကြရင်ဆိုလို့ရှိရင်တရောင်းစားကန့်လန့်
ညနေတကောင်ရမှာမင်းကိုယ်တိုင်တနခါလူပြီးတော့လူပြီးသားတနခါကိုပြန်ပြီးတော့ချစ်ယူရမှာဟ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 ာတရုတ်စစ်သူကြီးဇုံဇူးရဲ့ထုံးကိုနှလုံးမူပါဇုံဇူးဇုံဘာကောင်းလဲ။ဩတရုတ်စစ်သူကြီးပါအဆိုဝဲချက်ချင်ချမ်းနဲ့လူတော်တယ်။ခုနီလန်းဟာစီယုံမှာမဟုတ်တော့ဘူး။အင်းလူချင်းချမယ်။ဟာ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 မင်းတို့တပီသားစုလုံးလေငါဦးလေးကိုပဲမဲပေးရ။ခမရတော်တယ်မဟုတ်ခမရတော့ပါတရုတ်လုံးကိုထည့်ခိုင်းလိုက်။မဲထည့်ရမှာနော်။ဟောမဲပေါ့ဒီမဲကပါထည့်ရမှာ။ဒီမဲပဲပြောတာလေ။โดนจิโดนจิไอ้ห่าเดี๋ยวดีเองใช่มั้ยล่ะอ้อมาหมดโหไปอินชิมาตัวอ้อมาดิอ่ะกูบ่มาออกแค่บีๆเปียกูบ้าก็ประสันเนี่ยเปลี่ยนงาโลดีมาลาออล่ะ